Chào mấy mưu biển, Ishawa Toki ni ma tai pwa di phin than bi kong kha chu ba wen si san ne toki ba mi long so shon da ba le. Noi ma 29 nya mai ga shin mi myaw bai chao mae myo phin ba Ishawa Toki ni ma tai pwa phin than bi ani ma yat tha le. Kong kha chu mi long kae de phin Toki 23 si yang sai ma mi long kae chao data khan ni ga pyo ba le. Myaw bai maha mai tat tin ne sit tat chao si yi tin ma le shin mi myaw bai ma ni sin yat san ni ba tai pwa di phin ne bi yat ta thi khai de so mu ne ဤသို့ပါအဆောက်အုံနဲ့ရှင်နေမီးလောင်ဆုံးရှုံးမှုတွေဖြစ်ပေါ်နေပါတယ်မနေ့ကညနေပိုင်းကတီအန်အယ်ပူပေါင်းဖွဲ့နဲ့စစ်တပ်ကြောင်ပြင်းထန်တိုက်ပွဲဖြစ်ပါတယ်တပ်ဘက်ကလည်းလေကြောင်းပစ်ကူတွေလက်နက်ကြီးတွေနဲ့ပါပြင်းထန်တိုက်ခိုက်သလိုတီအန်အယ်ဘက်ကလည်းဒရုန်းတွေနဲ့ပါတိုက်ခိုက်ကြောင်းဒေသခံတရင်ချင်းမိတွေကပြောပါတယ်လေကြောင်းကပစ်တံနဲ့ကြားတယ်ဒရုန်းကဘုံကြံတံနဲ့က
ကုန်ကန်းနစီလက်မီလောင်သွားတယ်လို့ကြောင်မဲမြို့ခံတူကပြောပါတယ်။ရှမ်းပြည်မြောက်ပိုင်းဒေသချုံမှာဒီနေ့နနက်ပိုင်းအထိတိုက်ပွဲတွေဆက်ဖြစ်နေပြီးမြေအညာပိုင်းကမိုးဆဲမြို့နီးမှာလည်းတိုက်ပွဲပြင်းထန်ခဲ့ပါတယ်။ဒီတိုက်ပွဲတွေမိုးဆဲမြို့နွားချံတွင်လက်နက်ကြီးကြီးကြားရောက်မှုကြောင့်လူသုံးဦးသေပြီးလေးဦးဒဏ်ရာကြောင့်မိုးဆဲခြေဆိုင်ပရဟိတတဲ့ခုမှတည်ရပါတယ်။ကြောင်မဲမြို့နယ
ရှိတဲ့ဘူးလို့သိရပါတယ်။ဒါပြင်မူဆက်တရားဟာမှာလည်း300ဆတိုင်တိုက်ပွဲတွေပြင်ထန်နေပြီးတော့ခလေးပါဝင်လေးဦးတိစုံခဲ့တယ်လို့လည်းသိရပါတယ်။မလေးကလည်းကျင်းစံကြောက်ကိမှာတိုက်ပွဲတွေပြင်ထန်ခဲ့ပါတယ်။ကျင်းစံကြောက်ကိကိုလောလောဆယ်မှာ MND ရဲ့တပ်တွေကထိန်းချုပ်ထားတယ်လို့သိရပါတယ်။